ပြည်ဆင်ရန်ရှောက်ထားသူနှင့်ပြည်တော်စုမြန်မာနိုင်ငံပြည်ဆင်ရန်ရှောက်ထားခံရသူ ရာဇဝေးကျင့်ထုံးပုံမှ968ကကြီးဆက်ရှင်တရားရုံးက363အရကူစားနိုင်မကူစားနိုင်ဆုံးဖြတ်ချက်ဆက်ရှင်တရားသူကြီးရုံးကရာဇဝေးကျင့်ထုံးပုံမှ968ကကြီး တတ်တေနှစ်ယောက်ကိုခေါ်ယူ၍စစ်ဆေးခြင်းမှာမှာရင်ဤရင်းပုံမှာကိုတရားလွှတ်တော်ယခုတရားယုံကြောက်ကတာလျင်အသုံးပြုနိုင်ခွင့်ရှိသည်ဆက်ရှင်တရားသူကြီးကရင်းကဲ့သို့မှာရင်၍အာဏာကိုတုံးပြီးတတ်တေနှစ်ဦးကိုထက်လောင်းစစ်ဆေးရာ၌တရားခံအတွက်အကျိုးရုပ်ပြီးထိခိုက်ဖွယ်ရာအကြောင်းရှိလျှင် ကူစားနိုင်ခွင့်မရှိဘဲသို့သောရင်းကဲ့သို့လွယ်မှချွတ်ချော်၍ပြုလုပ်ရာ၌တရားခံအတွက်အကျိုးဖြစ်ထွန်းပြီးထိခိုက်မှုမရှိလျှင်ရာဇဝေးကျင့်ထုံးပုံမှ968ကူစားနိုင်သည်ပြင်ဆင်ရန်ရှောက်ထားသူအတွက်ဦးတန်းမောင်ပြင်ဆင်ရန်ရှောက်ထားခံရသူအတွက်အစိုးရရှိနေကြီးဦးမျိုးထွန်းလင်း တရားသူကြီးဦးချစ်ရှောက်ထားသူမဆန်းခေါ်LK ချမ်းအပေါ်နိုင်ငံသားမှတ်ပုံတင်အုပ်ဥပဒေပုံမှ9တရအပြစ်ဒဏ်ထိုက်သင့်သည့်ပြစ်မှုကိုကျူးလွန်သည်ဟုတွေးရှိရသဖြင့်ဒဏ်ငွေ20ပေးဆောင်စေပြက်ကွက်ပါကအလုံးနှင့်ထောင်နှံတလကြာခံစေရန်ရန်ကုန်မြို့ စတုထရာဘတ်ရာဇဝေးတရားသူကြီးယုံ1965ခုနှစ်ရာဇဝေးကြီးမှုအမှတ်965တွင်အမိတ်ချမှတ်ခဲ့သည်ထိုအမိတ်ကိုရှောက်ထားသူကမကျေနပ်သက်ဖြင့်ဟန်တာဝတီနှင့်ရန်ကုန်ခရိုင်ဆက်ရှင်တရားသူကြီးယုံ1966ခုနှစ်ရာဇဝေးပြင်ဆင်မှုအမှတ်24တွင်ပြင်ဆင်လွှာတင်သွင်းခဲ့လေသည် ဆက်ရှင်တရားသူကြီးကအမှုအသွားအလာနှင့်တကွာတတ်တေထွက်ချက်များကိုတုံးသက်ပြီးနောက်ရာဇဝေးကျင့်ထုံးပုံမှ968ကကြီးဤအာနာများကိုတုံးဆွဲခါရှောက်ထားသူဤအမေဒေါ်အန်နာနှင့်ဒေါ်စိန်တင်တို့ကိုခေါ်ယူ၍စစ်ဆေးခဲ့လေသည်နောက်ထပ်ခေါ်ယူသောတတ်တေများဤစစ်ဆေးချက်များ မူလာယုံကစစ်ဆေးခဲ့ပြီးသောတတ်တေထွက်ချက်များကိုပေါင်းစပ်၍ဆက်ရှင်တရားသူကြီးကရှောက်ထားသူသည်ပြည်တော်စုမြန်မာနိုင်ငံသားဖြစ်မှုအုပ်ဥပဒေပုံမှ၄နှစ်အရမြန်မာနိုင်ငံသားတအူးဖြစ်သည်ဟုယူဆကာအောက်ယုံမှချမှတ်သောစီရင်ချက်နှင့်အပြစ်ဒဏ်တို့ကိုပယ်ဖျက်ပေးပါယန်ဤယုံသို့ထောက်ခံတင်ဆက်ထားလေသည် ရှောက်ထားသူမဆန်းခေါ်LK ချမ်းသည်ဆိုခဲ့ပြီးသောအုပ်ဥပဒေပုံမှ၄နှစ်အရမြန်မာနိုင်ငံသားဖြစ်ပါသည်ဟုပြဆိုရမှာ၎င်းအပေါ်၌တာဝန်ကြားရောက်လေသည်ရင်းကဲ့သို့တာဝန်ကြားရောက်သည့်အားလျော်စွာမဆန်းခေါ်LK ချမ်းကတတ်တေထူရာ၌၎င်း၏ဘိုးဘွားများသည်အစဉ်တစိုက်မြန်မာပြည်တွင်နေထိုင်လာပြီးမြန်မာပြည်တွင်ပင်
အနေအဆရောက်ခဲ့ကြသည်တွင်ရှောက်ထားသူ၏မိဘများမှလည်းမြမပြည်တွင်မွေးဖွားကြ၍၎င်းသည်လည်းမြမပြည်တွင်မွေးဖွားကြောင်းတတ်တေထင်ရှားပြဆိုခဲ့ပေသည်။အောက်မူလယုံခရှောက်ထားသူ၏အမေဒေါ်အန်နာသည်မြမပြည်ရှိနေမည်တစ်ခုခုတွင်မွေးဖွားသည်ဟုယူဆရန်အကြောင်းမရှိဟုဆိုကား၎င်းအားအပြစ်ပေးလိုက်ခြင်းဖြစ်သည်တို့ရတွင်ဆက်ရှင်တရားသူကြီးယုံခရာဇဝိကျင့်ထုံးပုံမှ968ကကြီး၏အာနာများကိုတုံးဆွဲလျက်ဒေါ်အန်နာနှင့်ဒေါ်စိန်တင်ဆိုသူတို့ကိုခေါ်ယူ၍စစ်ဆေးခဲ့လေသည်ရှင်ကဲ့သို့ဆက်ရှင်တရားသူကြီးခရာဇဝိကျင့်ထုံးပုံမှ968ကကြီးကို အသုံးပြုခြင်းမှာမှာရင်ကြောင့်တွေ့ရှိရသည်ရှင်ပုံမာကိုအသုံးပြုနိုင်ခွင့်မျိုးမှာတရားလွှတ်တော်ယခုတရားယုံချုပ်သာလျှင်ဖြစ်သည်ထို့ကဲ့သို့မှာရင်ပြီးအာနာကိုအသုံးပြုရ၌ကုစားနိုင်မကုစားနိုင်ကိုစင်ချင်းသုံးသက်ရပေမည်ဆက်ရှင်တရားသူကြီးခရှင်ကဲ့သို့မှာရင်၍အာနာကိုအသုံးပြီး တတိနှစ်ဦးကိုထက်လောင်းစစ်ဆေးရ၌တရခန့်အတွက်အကျိုးရုပ်ပြီးထိခိုက်ဖွယ်ရာအကြောင်းရှိလျှင်ကုစားနိုင်ခွင့်မရှိပေသို့သောရှင်ကဲ့သို့လွယ်မှချွတ်ချော်၍ပြုလုပ်ရ၌တရခန့်အတွက်အကျိုးဖြစ်ထွန်ပြီးထိခိုက်မှုမရှိလျှင်ရာဇဝဲကျင့်ထုံးပုံမှာ938ကြီးကုစားနိုင်သည်ဤအမှုတွင် ဆက်ရှင်တရားသူကြီးခတတိနှစ်ဦးကိုထက်မှန်စစ်ဆေးခြင်းအပြင်တရခန့်၌အကျိုးဆုပ်ယုပ်မှုမရှိတရခန့်ဤအကျိုးဖြစ်ထွန်းစေရန်ရှိသောကြောင့်ရှင်ပုံမာအရာကုစားနိုင်ပေသည်အမှုတစ်ခုလုံးကိုခြုံ၍ကြည့်လျှင်ရှောက်ထားသူသည်မြမပြည်တွင်မွေးဖွားကြောင်းရှောက်ထားသူ၏မိဘများမှလည်းမြမပြည်တွင်၌ မွေးဖွားကြောင်းနှင့်ရှောက်ထားသူ၏ဘိုးဘွားများမှလည်းမြမပြည်တွင်မမွေးဖွားတော်냐လဲအစဉ်အဆက်နေထိုင်လာပြီးမြမပြည်တွင်ပင်အနှိမ့်ဆရောက်သွားကြောင်းတို့ကိုတွေ့ရှိရသဖြင့်ရှောက်ထားသူသည်ပြည်တော်စုမြန်မာနိုင်ငံသားဖြစ်မှုအဝဥပဒေပုံမှ၄နှစ်တွင်ပြဆိုထားသည့်အင်္ဂါရက်များနှင့်ညီညွတ်နေသည်ကိုတွေ့ရှိရသောကြောင့် ၎င်းသည်မြန်မာနိုင်ငံသားတအူးဖြစ်သည်ဟုမှတ်ယူရပေမည်ထို့ကြောင့်ဆက်ရှင်တရားသူကြီးခရာဇဝဲကျင့်ထုံးပုံမှ968ကကြီးကိုအသုံးပြုခြင်းမှလွဲ၍ထောက်ခံတင်ဆက်ထားခြင်းကိုအတည်ပြုလက်ခံပြီးမူလအောက်ယုံမှရှောက်ထားသူအပေါ်ချမှတ်သောစီရင်ချက်နှင့်အပြစ်ဒဏ်တို့ကိုပယ်ဖျက်လိုက်သည် ဤအမှုနှင့်ပတ်သက်သမျှရှောက်ထားသူအားတရက်သေးလွတ်စေရန်အမိန့်ချမှတ်လိုက်သည်ရှောက်ထားသူသည်ဒဏ်ငွေ20ပေးဆောင်ပြီးပါက၎င်းအားပြန်ပေးစေ